အားလုံးပဲမင်္ဂလာပါ။နောက်လေးဆုံးချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့ပန်စာဘလူးလို့တင်စားရမယ်ပုဂံခစ်ကအရေးကြီးတဲ့အကြောင်းပဲဖြစ်ပါတယ်။အကြောင်းလည်းမစနိုင်ခင်မှာကျွန်တော်တို့ရဲ့ channel ကို subscribe လုပ်ရတဲ့ရင်လုပ်သွားပြီးအသစ်တင်တိုင်းသိရှိနိုင်အောင်ဘေးရခေါင်းလောင်းလေးကိုနှိပ်သွားခဲ့ပြီးပါလို့မြတ်တရခံချင်ပါတယ်။ဟုတ်ကဲ့အကြောင်းလည်းစတင်လိုက်ရအောင်။ပုဂံကြီးကထေရဝါဒဗုဒ္ဓဘာသာစတင်ထွန်းကားပြန့်ပွားရာနေရာဖြစ်သည့်လျောက်ဖျားပထူပေါင်းများစွာတည်ရှိတဲ့အံ့ဩဖွယ်နေရာတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီသာသနာအတချိန်တိုးတိုးတက်ခဲ့တဲ့ပုဂံသမိုင်း၌လူအများစုအတွေ့အကြုံမှာအကြီးကြီးတို့ရဲ့အခန်းကဏ္ဍကလည်းစိတ်ဝင်စားဖွယ်ဖြစ်ပါဝင်နေပါတယ်။အကြီးကြီးနဲ့ပတ်သက်ရင်အနော်ထာမင်းမတိုင်ခင်ခင်နဲ့အနော်ထာမင်းနောက်ပိုင်းပုဂံခင်မှာစတင်ပြီးတော့ရေးသားရပါလိမ့်မယ်။အနော်ထာမင်းမတိုင်ခင်ပြူစာပေမွန်စာပေပါဠိဘာသာတို့ပေါ်ပေါက်ခဲ့တော်လဲမြန်မာစာပေမပေါ်ပေါက်သေးလို့လက်ခံကြတဲ့ခေတ်ကာလဖြစ်ခါအနော်ထာမင်းရဲ့နောက်ပိုင်းမြန်မာစာပေစတင်ထွန်းကားလာခဲ့သောခေတ်လို့သတ်မှတ်ကြပါတယ်။ဒါကြောင့်အကြီးကြီးအတောင်ရှင်းလင်းရံမှာလဲအတော်ပင်ခက်ခဲနေပါလေအကြီးကြီးများကတကယ်ရှိခဲ့သလားမရှိခဲ့ဘူးလားဆိုတာတေချာပေါက်ပြောပြရန်ခက်ခဲနေပါလေတကယ်မရှိခဲ့ရင်ရှင်းစရာမလိုတော့လဲ18ရာစုမြမစာပေအလွန်ထွန်းကားနေတဲ့ညောင်ရမ်းခေတ်ရောက်တဲ့အခါမှာတော့ဥကလာရဲ့တကောင်းရာဇဝင်တရေခစ်တရာရာဇဝင်ပကံရာဇဝင်တောင်ငူရာဇဝင်များစတဲ့ရာဇဝင်များအလုံးကိုစုစည်းပြီးတော့မြမတနိုင်ငံလုံးနဲ့ဆိုင်တဲ့မဟာရာဇဝင်ကိုရေးသားခဲ့တဲ့အချိန်မှာအကြီးကြီးများအကြောင်းကိုထဲ့သွင်းဖော်ပြရေးသားထားတဲ့အတွက်အကြီးကြီးများအကြောင်းကိုစဉ်းစားရပါတော့မယ်။အကြီးကြီးဆိုဒီမှာလူနဲ့အပြုအမူအယူဝါဒတူတော့ရှင်ရောင်များဖြစ်ကြပါလေ။အကြီးကြီးဟူသောဟောဟာရကအရိယဟူသောပါဠိမှလာခြင်းဖြစ်ပါလေ။ပုံနောဝါဒတုတ်အရာရှင်ပုံနကအစပြု၍တရေခိတ္တရာမှာဗကံခေဝူထိခေဆက်ဆက်အစဉ်လာလိုက်နာခဲ့တဲ့သာသနာတော်ရန်ယဟန်တို့ကဖျားရှင်ရဲ့ကျင့်ဝတ်ရရက်ကိုလိုက်နာရသည်မှာတိမ်မွေးသလောက်တက်သေးတဲ့အတွက်မလိုက်နာလို့တော့ကြောင့်ကိုပိုင်ယူဆများထဲ့သွင်းကြင်ကြံရင်အကျင့်ရုပ်တို့ဖြင့်နေထိုင်ကြတဲ့အတွက်ကွဲလွဲပျက်စီးကြပါလေဓမ္မဝရီမျိုးတီထောင်တဲ့တစ်တိုင်မင်းလက်ထက်မှစ၍ယဟန်သူတော်မြတ်တို့ရဲ့အကျင့်ကွယ်ပြောက်ကရုပ်တော်အကျင့်တို့ကိုပွင့်လင်းစွာကျင့်ကာနေထိုင်ကြပါလေယဟန်ခန့်ခြင်းတိမ်ဝင်ခြင်းကမဝါဖတ်ခြင်းတို့ကိုဖယ်ရှားပါလေစာပေများမှာအေးဝံမေတုတ်တံအစားချီတော်လဲအသွင်းစာသားများမှာ၎င်းတို့အလိုဆန္ဒအတိုင်းပြင်ဆင်ရေးသားထားပါလေ။သင်္ကန်းကိုလည်းအနက်အညူအပြာများကိုနှစ်သက်တလူဝတ်ဆင်ကြပါလေ။အုတ်ထုတ်ဆောင်အစဉ်ပြေစီရန်သပင်းလက်လေးသစ်လက်တဝါအပြင်နှုတ်ခမ်းမွေးမုတ်စိတ်မွေးထားသူလည်းထားပါလေ။သာသနာကိုကာကွယ်ရန်အကြောင်းပြ၍တိုင်းပညာကိုခံပညာလက်ဝတ်ထိုးသက်ခြင်းပညာအပြင်စင်စီမြင်စီလက်နက်ပုံပြခြင်းများကိုပါပြုလုပ်ကြပါလေ။ရေချိုးမီးလုံတုံးခုံစဲခတ်ဟူသောအတက်တို့ကိုလည်းတက်မြောက်ကြပါလေရေချိုးခြင်းကခန္ဓာကိုယ်အညစ်အကြေးကြောက်ခြင်းမှတန့်စင်ရန်ဖြစ်ပါလေမီးလုံခြင်းကခန္ဓာကိုယ်အတွင်းလောဘဒေါသမောဟတို့ကိုလောင်ကျွမ်းစေရန်မီးလုံခြင်းဖြင့်ကိလေသာတို့ကိုလောင်ကျွမ်းစေတယ်လို့အဆိုရှိပါတယ်ရေချိုးနဲ့မီးလုံဤသည်အိန္ဒိယကနေဆင်းသက်လာတဲ့ဤဖြစ်ပါတယ်တုံးခုံသည်ဆိုစီမှာတစ်သုံးများကိုမြေတွင်စိုက်ထူကထိုတစ်သုံးများပေါ်တွင်ခုံပြန်ကြော်လွှားတိုင်းခွက်နေခြင်းကိုပြုလုပ်ခြင်းဖြစ်ပါတယ်။ဇေခတ်ချင်းဆိုဒီမှာကတန်ပြားတန်ဆူးတန်ကျွန်လက်နက်ပုံပစ်တဲ့ပညာပဲဖြစ်ပါတယ်။သုံးခုံဇေခတ်နီးကတရုတ်ပြည်ကမဟာယာနနီးဖြစ်ပါတယ်။ AI ခါလက်လက်ဖွဲ့ဆက်သွင်းမော်ထိုးခွင်းပဋ္ဌံဂါထာတို့ကိုလေ့လာ၍တကူးများကိုပြောကလူများယုံကြည်အောင်လှည့်ပြားဆွဲဆောင်ပါတယ်။ပုပ်ပါတောင်နီးရှိတမတိအရက်ကအကြီးကြီးတို့ရဲ့ဗဟိုဌာနချုပ်ပဲဖြစ်ပါတယ်။တစ်မတီလို့လည်းရေးသားကြပါလေ။ကြောက်စာများမှာတော့တစ်မတီလို့ရေးပါလေ။ဆလေဥပုံညာကရှင်းအထီတေပကံပြီတွင်စံကေတာလက်လေးတဲ့မုတ်စိတ်မွေးပလက်ပြမဲညစ်သည့်စီဝရန်နဲ့တာတေလန်အကျင့်ဆိုးသောရှင်တိုးတကခေါင်ကြီးရှင်မတီလို့လင်းကဆက်ဆူခဲ့ပါလေ။ထိုတစ်မတီမှာတဖြည်းဖြည်းလွှမ်းမိုးလာကတက္ကရ932ခုနှစ်မှာပကံတွင်နန်းသက်သောစောရဟန်းပွဲခံတောင်သူကြီးမင်းလက်ထက်တွင်အကြီးကြီးများကိုတပီလုံးကိုးကြတဲ့အထိဩဇာအာဏာလွှမ်းမိုးလာခဲ့ပါတယ်။တောင်သူကြီးမင်းကိုယ်တိုင်ဖျားတီယာမှာအကြီးကြီးများထံကနေအကြံဉာဏ်တောင်းခဲ့ရပါတယ်။အကြီးကြီးတဦးတခြားသူများနဲ့ရံဖြစ်ရင်ဘသူမှားသည်မှန်သည်ဖြစ်စေထိုအကြီးကြီးများဘက်မှနေဝင်ရောက်ထိုးကျက်ရိုက်နှက်ပါတယ်။တပားသူအသက်ကိုတတ်တော်သူတယောက်သည်အကြီးကြီးတို့အားကိုးကွယ်စည်းကပ်တော်အကြီးကြီးတို့ကပရိတ်ရွတ်ပေးရင်ကမ္မပဋ္ဌာကနေပြီးတော့လွတ်တယ်လို့အဆိုရှိပါတယ်။မိဘကိုတတ်တော်သူပင်အကြီးကြီးတို့ကအပြစ်မှကင်းပြောက်သောဂါထာယူပြီးရင်အပြစ်ကင်းပြောက်ပါလေ
အကုသိုလ်ကံပြုလုပ်မိပါကအကြီးကြီးတို့ထံတောင်းပန်တော့အကြီးကြီးတို့ကသာခွင့်ပြုရင်ငရဲမလွံ့မြောက်ခါနတ်ပြည်ထိရောက်နိုင်တယ်လို့ဟောကြားကြပါတယ်။ဘုရင်မအစာမူးမတ်ကလန်တန်ပြင်တထေးတကြွယ်ပြည်သူအလုံးသာသမီမင်္ဂလာပြုတော့ဆရာတို့အားပန်ဦးလွတ်ခါမိုးလင်းမပြန်လွတ်မလက်ထပ်ထိမ်းများကြပါတယ်။ပန်ဦးမလွတ်ရင်အစင်လာဖြတ်သည်လို့ဆိုကကြီးစွာသောပြစ်ဒဏ်ပေးတယ်လို့အဆိုရှိပါတယ်။ပကံပြည်မှာဖျားတရားတန်ခါရဲနာသုံးပါးအပြင်လောကနာထဗိမာပိတ်တနုစသည်တို့ကို၎င်းနတ်နဂါအကြီးကြီးစသည့်ကိုယ်ကွယ်မှုတို့ကို၎င်းရောထွေးနေခိုက်မှာမတန်ရှင်းတဲ့အယူဝါဒတွေတရှိခဲ့ပါလေမင်းဆက်30တိုင်းတိုင်းပေါ်ထွန်းခဲ့တဲ့အကြီးကြီးအယူဝါဒကိုအနောအထာမင်းနန်းတက်တဲ့အခါမှာမနှစ်သက်တဲ့အတွက်စက္ကပ်လှူဒန်းခြင်းမပြုစေရန်တစားတစားဖြစ်ပါလေရှင်အရဟံဗကံကိုရောက်လာပြီးစစ်မှန်တဲ့ထေရဝါဒဗုဒ္ဓဘာသာတည်သောအခါအကြီးကြီးတို့လက်လာပတကူတိမ်ခေါ်သွားပါလေ၎င်းတို့အားကိုရသောမင်းမရှိပြည်သူများကလည်းမယုံကြည်တဲ့အတွက်လူအများယုံကြည်မှုရလာစေရန်လှုပ်ကြံဇလန်းဆင်ကြပါလေ။တရီခေတ္တရာမှာအသားစိတ်လွယ်သောတခုပင်အတွင်း၎င်းတို့ရဲ့အကျန်းကိုထဲ့သွင်းကာထားရှိပါလေ။သုံးနှစ်ကြာတဲ့နောက်မှာအသားစိတ်သောတရီခေတ္တရာမှာမှန်ကန်သောကျန်းတခုပင်ကြီးအတွင်း၌တည်ရှိနေကြောင်းအိမ်မက်မက်တယ်လို့ဆိုကာအနောအထာမင်းထံလာရောက်ပြောကြားကြပါလေ။အဲ့ဒီကျန်းကိုဖတ်ရှုကြည့်တော့ရှေးသဘောတကံဝါရအတိုင်းပင်ဖြစ်နေတဲ့အတွက်လိန်လေလီစဲဒီကိုတိပါလေအနောထာမင်းကလည်းထိုစာများကိုထိုအရက်မှာပဲမိတိုက်เสียရယနေ့တိုင်မိတိုက်ကုန်ဟု၍ရှိတယ်လို့ဆိုရှိပါတယ်အကြီးတို့အလိန်ပေါ်တဲ့အတွက်ရှင်ရဟန်းနဲ့အနောထာပေါ်မှာအညှိုးထားပါတယ်အနောထာကလည်းအကြီးကြီးတို့ကိုနှိပ်ကွပ်ပါတော့တယ်အကြီးကြီးများနဲ့တပည့်များကိုလူဝဲလဲစေကဆင်ချေးကျုံတဲ့နေရာတွေမှာထဲ့တယ်အကြီးကြီးတို့ချို့ကမခံနိုင်မဲထွက်ပြေးကြရပကံအနီးလက်ထုပ်နယ်ဆလီတို့မှာအကြီးကြီးတို့မြေကတုတ်ကျုံမြောင်များဖြင့်ခုခံဒီမှာယနေ့တိုင်တွေ့ရပါလိမ့်မယ်လက်ထုပ်တွင်အကြီးကြီးတို့တည်တဲ့ဖျားဆင်းသူရုပ်ပွားတွေပင်ရှိနေပါသေးတယ်အမြင့်မြို့တွင်ဖန်းစီရမိတဲ့အကြီးကြီးတို့ကိုအေယာဝရီမြေတွင်ပြစ်ချပါတယ်ယနေ့တိုင်ရှင်ချစိတ်ဆိုပြီးတော့ရှိနေပါသေးတယ်တချို့ကလည်းရှမ်းပြည်ဘက်ကိုပြေးပါတယ်ဤနည်းနဲ့အကြီးကြီးတို့တဖြည်းဖြည်းမေးမိန်သွားပါတယ်မဟာရာဇဝင်လူရအကြီးကြီးများတကယ်ရှိသည်မရှိသည်ကိုတက်သေးပြနိုင်ရန်ပြည်ရင်းပြည်ပပညာရှင်များရှာဖွေကြပါတယ်တကယ်1198ခုနှစ်နဲ့1198ခုနှစ်ကရေးထိုးခဲ့တဲ့ကြောက်စာတစ်ခုမှာထမင်းအပြည့်တပိတ်တထောင်ကိုအကြီးကြီးယဟန်းတို့အားကတ်လူသည်ဟုရေးထိုးထားပါတယ်။ကြောက်စာတစ်ခုထဲနဲ့မလုံလောက်တော့ပဲနန်းရံစေးရေးပကြီးတို့ကိုအထောက်အကူပြု၍ရှာဖွေပါတယ်။ချာတူးရွယ်ဆဲကမင်းနိုင်သူရွာအနီးဖျားသုံးစုနဲ့နန္ဒပညာဂူနန်းရံစေးရေးပကြီးများမှာအမျိုးသမီးများအားအကြီးကြီးများထံပန်းဦးလွတ်နေသောပုံလိုထင်ရတဲ့စေးရေးများကိုတွေ့ရှိခဲ့ရပါတယ်။ဒါပေမဲ့လေနောက်ပိုင်းပညာရှင်တို့မှဖျားရှင်ဟာမာနဖျားယောင်းနေဟုဘာသာပြန်သဖြင့်အယူအဆကွဲလွဲမှုတွေရှိသွားပြန်ပါလေတို့ဖြစ်ပါ၍အကြီးကြီးတို့တကယ်ရှိမရှိဆိုတာထက်စူးစီးမိတဲ့အကြီးကြီးတို့နဲ့ဆိုင်တဲ့စာပေများကိုဗဟုသုတရစေရန်ရည်ရွယ်ပြီးတော့စူးစီးတင်ပြလိုက်ရခြင်းဖြစ်ပါတယ်